ကျော်တော်မင်္ဂလာပါမင်္ဂလာပါဗျာဟုတ်ကဲ့ဆိုတော့ဒီလက်ကျွန်းလူတက်မှုကိုလာဒီ29ရက်နေ့ဒီလ29ရက်နေ့ပေါ့ဒီထိုင်းနိုင်ငံဗဟိုတရားရုံးကနေပြီးတော့ဒီထပ်ပြီးတော့အမိန့်ချလိုက်တာကတော့တေတံအရင်တိုင်းဖြစ်ခဲ့တဲ့တေတံဟိုပဲပေါ့ပထမယုံကျင်းပထမယုံမှာချမှတ်ခဲ့တဲ့အတိုင်းပဲအတည်ပြုလိုက်တာပေါ့ဆိုတော့ဇော်လင်းနဲ့ဝင်းစော်ထွန်းတို့အနေနဲ့ဒီအမှုရှုံနေသွားတယ်လို့ပြောရမှာပေါ့နော်ဆိုတော့ဒီအပေါ်မှာဟိုကိုယ်တိုင်အစားဆုံးပါဝင်ခဲ့တဲ့သူတယောက်အနေနဲ့ဘလို့များမြင်လဲဗျဒီတရားရုံးရဲ့ဆုံးဖြတ်ချက်အမှန်ရဖို့အတွက်ကျွန်တော်တို့လက်ကျွန်းအထူးစုံစမ်းရေးကော်မတီကိုဒီထိုင်းနိုင်ငံဆိုင်ရာမြန်မာအသံမကြီးဦးဝင်းမောင်ကိုယ်တိုင်ဦးစီးပြီးတော့ကျွန်တော်တို့နောက်ကိုထူးရှိတို့ဦးအောင်မျိုးတန်းတို့နဲ့ဖွဲ့စည်းပြီးတော့ဆောင်ရွက်ခဲ့တာပေါ့နော်အဲ့ဒီဆောင်ရွက်ခဲ့တဲ့အချိန်မှာပထမဆုံးဒီကလေးနှစ်ယောက်ကံကောင်းတာကတော့ဒီအသွင်ကူးပြောင်းရေးအစိုးရခေတ်ကာလမှာဖြစ်တဲ့အတွက်သူတို့ရဲ့အမှုကိုကျွန်တော်တို့ဟိုအယတရောအစိုးရရောပုံမလင်းလင်းအကူအညီဆောင်ရွက်ခွင့်ရခဲ့တယ်ဒုတိယအချက်အနေနဲ့ကျွန်တော်တို့စိတ်မကောင်းစရာကတော့ဒီကလေးတွေကဒီပြစ်မှုကိုမကျူးလွန်လှောက်ဘူးဆိုတဲ့အထောက်အထားတွေရရှိလျက်နဲ့ကျွန်တော်တို့ဘက်ကဒီကလေးနှစ်ယောက်တပ်ပတ်တယ်ဆိုပြီးတော့မှထိုင်းအထက်တရားရုံးကဆုံးဖြတ်သွားတာဟာဖြင့်ကျွန်တော်တို့ဟိုတော်တော်ကိုအံ့ဩစရာလေးကောင်းတယ်ပေါ့နော်ဒီဖြစ်စဉ်မှာအမှုမှာဒီတန်တရားဖြစ်စရာတွေအစိုးရပိုင်းတွေကဟိုဒီအနေနဲ့ပတ်သက်ပြီးတော့တင်တဲ့အဟာပြင်တန်တရားဖြစ်စရာလူတွေပေါ့နော်ဟိုပြောခဲ့ကြတယ်ဥမာရှောင်းတို့လိုဟာမျိုးတွေဒီရဲ့စစ်ဆေးမှုတွေကဘယ်လောက်ထိဟိုထိရောက်မှုရှိလဲဒီအမှုဟိုဖြစ်တည်တဲ့နေရာဖြစ်တဲ့အချိန်ဖြစ်တဲ့နေရာကဒီထိုင်းနိုင်ငံတောင်ပိုင်းကပလီပင်လယ်ထဲမှာရှိတဲ့ဟိုလွန်ခဲ့တဲ့1960ကျော်ကဆိုရင်ဒီတက်တဲ့ကျွန်းပို့တဲ့လက်ကျွန်းဆိုတဲ့ပင်လယ်ထဲမှာရှိတဲ့ကျွန်းသေးသေးလေးတကျွန်းပါအဲ့ဒီကျွန်းမှာ CCTV ကင်မရာအလုံးပေါင်း300ကျော်ရှိခဲ့တယ်အဲ့ဒီအမှုဖြစ်စဉ်အနီးအနားမှာရှိတဲ့ TV တွေရဲ့အချက်လက်တွေကိုဟိုကျွန်တော်တို့စုံစမ်းစစ်ဆေးရေးအဖွဲ့တွေနောက်ထိုင်းရှင်းနေများကောင်စီကတောင်းဆိုခဲ့ပေမဲ့အချက်လက်တွေမရရှိခဲ့ဘူးနောက်ရရှိတဲ့အချက်မှာနာမည်ကြီးတဲ့အထူးသဖြင့်ထိုင်းနိုင်ငံရဲ့အပညာရှင်တစ်ယောက်လေးဖြစ်တဲ့ဒေါက်တာဖွန်သစ်တို့ကဆိုရင်အန်ဒီထိုင်းရေးတပ်ဖွဲ့ကတင်ပြတဲ့ဆေးလိုက်တို့ကွန်ဒုံနောက်ပြီးတော့ပေါက်တူးအဲ့ဒါတွေမှာလည်းပဲဒီအထူးသဖြင့်တော့အဲ့ဒီဒေးဗစ်မီလာကောင်မလေးရဲ့ဒီဆိုအိုနဲ့အမျိုးသမီးလိန်အင်္ကာမှာဒီ၃ထဲမနေအဲ့တော့အမျိုးသားတုတ်ပိုးတွေတွေ့ရတယ်လို့ထွက်ဆိုခဲ့တယ်။နောက်ပြီးတော့လူသားလက်နဲ့တစ်ခုပါဝင်ဖြစ်တဲ့ပေါက်ပြားမှာဝင်းလဲဆိုမဟုတ်တဲ့တခြားအမျိုးသားတဦးရဲ့ DNA ကိုတွေ့ရှိတယ်၊လက်ဝဲတစ်ခုကိုတွေ့ရှိတယ်လို့ထင်ထင်ရှားရှားပြောခဲ့တယ်။ပို့ပြီးတော့ခိုင်မာစေတာကဒေါက်တာဖွန်သေးကဒီဖြစ်စဉ်မှာဝင်းလဲဆိုတို့တတ်တယ်ဆိုတဲ့လုံလောက်တဲ့တက်တယ်မတွေ့ရဘူးဆိုတဲ့ဇာတ်ကားဟာကျွန်တော်တို့အတွက်တော်တော်ကိုအားရစရာရှိခဲ့တယ်။ကျွန်တော်တို့ဖက်ကကြတော့ဒီအသွင်ကူးပြောင်းတဲ့အစိုးရကာလမှာဖြစ်တဲ့အတွက်ကျွန်တော်တို့ကဒီစုံစမ်းရေးကော်မတီမှာပါဝင်ပတ်သက်ခွင့်ရခဲ့တယ်။ဒါပေမဲ့ကျွန်တော်စုံစမ်းစစ်ဆေးရဲ့အလုပ်ကိုရေဆုံးထိလုပ်ခွင့်မရတာအတွက်တော့ကျွန်တော်တို့တော်တော်ကိုစိတ်ထင်မှာတော့ဟိုရောင်းရမှုမရှိဘူးလို့တော့ခံစားရတယ်။ဘာလို့ရေဆုံးလိုက်ခွင့်မရတာ။ရေဆုံးဆိုတာကဟိုလက်ကျွန်းလူတက်မှုကအဲ့ဒီ2014စက်တင်ဘာ15ရက်နေ့မှာဖြစ်တယ်ဆိုတော့ကျွန်တော်ကအဲ့ဒီမှာလူသမားရေးကူညီစောင့်ရှောက်နေတဲ့လူတယောက်ပြီထိုင်းတောင်ပိုင်းရှေ့ဆိုင်တဲ့ကိုထုရှိတို့ဟိုကိုမင်းဦးတို့နဲ့ဟိုမနေ့မိုးလင်းတာနဲ့ပြဿနာတက်တော့အဲ့ဒီမှာဟိုကျွန်းမှာရှိတဲ့ရခိုင်လူသမားတွေကိုရင်နွေးပူနဲ့လောင်းပြီးတော့ဟိုနှိပ်စက်တာတော့အဲ့ဒီတပ်ပုံတွေကျွန်တော်တို့စီကိုရောက်နေတယ်ကျွန်တော်တို့ကအချက်လက်တွေယူကြတယ်စုကြတယ်စုပြီးတော့ဒီအဲ့ဒါတွေကိုကျွန်တော်တို့ကဟိုမြန်မာတန်ရုံအလို့သမားကူညီစောင့်ရှောက်ရေးကော်မတီဝင်ဖြစ်နေတဲ့အတွက်တန်ရုံကိုတင်ပြတယ်။ဟိုကျွန်တော်တို့ဟိုကုထုရှိတို့သွားမယ်ဆိုတာကိုတမကြီးကနေပြီးတော့မသွားနဲ့အောင်။အဲ့ဒါလူသက်မှုကြီးဖြစ်နေတယ်။ခဏလေးတော့စောင့်ပါအောင်ဆိုပြီးတော့မှကျွန်တော်တို့ကစက်တင်ဘာလ15ရက်မှာဖြစ်ပင်မဲ့ကျွန်တော်တို့ကအောက်တိုဘာလ6ရက်နေ့မှာမှတရားဝင်လက်ကျွန်းအထူးစုံစမ်းရေးကော်မတီဆိုပြီးတော့ဖွဲ့စည်းဖြစ်တယ်။ဖွဲ့စည်းပြီးတော့ကျွန်တော်တို့ကအဲ့ဒီမှာဖြစ်နိုင်ရှေရှိတဲ့ကျွန်းကဒီလူသတ်မှုဖြစ်ပြီးတော့နောက်ပိုင်းမှာပြန်သွားတဲ့လူတွေဟိုမြန်မာဘယ်သူပဲပြန်
ဘသူတွေပြန်လဲဘသူတွေကဗေမျိုးပါလဲဆိုတာကျွန်တော်တို့ကနောက်ရောက်ခံပြီးတော့တည်င်းတွေအဲ့ဒီတွေကလိမ့်လံပြီးတော့စုဆောင်းထားတယ်စုဆောင်းထားပြီးတော့မှကျွန်တော်နဲ့ဥပ္ပံမျိုးတန်တဲ့ကဟိုကော့တောင်ဖက်ကိုတရားဝင်ရောတခြားနည်းနဲ့ပါကျွန်တော်တို့ရောက်အောင်လာခဲ့ပြီးတော့မှလိမ့်လံစုံချမ်းကြတယ်အဲ့ဒီတွေမှာအဲ့ဒီလူသတ်မှုဖြစ်စဉ်ကိုအနည်းဆက်ဆုံးမြင်လိုက်တဲ့လူဟိုမဖြစ်ခင်နဲ့ဖြစ်ပြီးနောက်ပိုင်းမှာတိတိတ်လိုက်လူတွေရဲ့နေရာလိပ်စာတွေကိုကျွန်တော်တို့တိတိကျကျရခဲ့တယ်ဥမာသကိုင်းက1ယောက်ဥမာရခိုင်က3ယောက်ဟိုမြက်ကအလင်မြား2ယောက်ဟောတဝဲကအဲ့ဒီဟိုဖလာဝါမှာပဲဖလာဝါစားတော့ဆိုင်မှာပဲအဲသမင်းရှက်တဲ့ဟိုအမျိုးသမီးဆက်ရှိသည်ဖြင့်သူတို့ကမျက်မြင်တက်သေးလားသူတို့ကမျက်မြင်တက်သေးတယ်အဲ့ဖြစ်စဉ်ကိုအဆအဆုံးမြင်ရတဲ့လူတွေဖြစ်တယ်မဖြစ်ခင်သူတို့ဥကြောတောင်းတော့မေးတဲ့အချိန်မှာသူတို့ကဘာပြောလဲဘယ်သူတက်တာလဲအဲသူတို့ကိုကျွန်တော်ဒိတ်မတွေ့ခင်မတွေ့ကြရဘူးမတွေ့ကြရပါမယ်အဲ့ဒီဖြစ်စဉ်မှာအဲ့ဒီဆိုင်မှာဘသူတွေဘသူတွေရှိတယ်ဘသူတွေဘသူကဖြစ်ရင်ဗမာပြည်ကိုပြန်သွားပြီဆိုတာကိုကျွန်တော်သိခဲ့ရတယ်သိခဲ့ရပြီးတော့အဲ့ဒီနောက်ကိုကျွန်တော်တို့လိတ်ဖို့အတွက်ကျွန်တော်တို့ရဲ့အဖွဲ့ကောင်းဆောင်ဖြစ်တဲ့တမ်မကြီးကိုတင်ပြတဲ့အခါမှာဟိုကျွန်တော်တို့မလိတ်တဲ့တော့ဆိုပြီးတော့ဟိုပိတ်ပင်တဲ့အတွက်အဲ့ကျွန်တော်နဲ့ဥအောင်မျိုးသားမလိတ်ကြရဘူးဟိုဒီအတွက်တော့ကျွန်တော်အနေနဲ့တော်တော်ကိုစိတ်မကောင်းဖြစ်တယ်ဒီအမှုမှာDNA နဲ့ပတ်သက်တဲ့တန်တရားပေါ့နော်အဓိကပြောရမယ်ဆိုရင်အဲ့ဒါနဲ့ပတ်သက်ပြီးတော့ရှင်းပြပြပေါ့နံပါတ်1တန်တရားဖြစ်ပေါ်ရအဲ့ချောင်းဆိုတာအမှုဖြစ်ပြီးတော့နောက်နေမှာသူကဟိုလက်မှာဒဏ်ရာတွေနဲ့နောက်ပြီးတော့သူ့ရဲ့ဘောင်းဘီတို့မှာဟိုသွေးတွေနဲ့ဟာကိုလေရင်ခွင်းမှာထိုင်းရက်တက်ဖို့ကတွေ့ရှိခဲ့တယ်ဒါနဲ့ဒီအမှုအစကနေအဆုံးထိဒီသေးတန်းရှတဲ့အချိန်ထိဒီချောင်းဆိုတဲ့လူရဲ့ထွက်ဆိုရှေ့တွေ့ရှိရှေ့ဒီအမှုမှာတစုံတရာဗိဒိန်ဆိုရဖက်ကဟိုထောက်ပံ့ကူညီပေးတာမရှိဘူးဆိုတာဒီအမှုမှန်ကိုလမ်းလွှဲချော်စေတဲ့အကြောင်းတရားတစ်ခုပေါ့နော်ဟိုနောက်ပြီးတော့ဟိုဥပမာဒီအမှုဖြစ်စဉ်ပထမတုန်းကဆိုလို့ရှိရင်ကျွန်းတကြီးသားကျွန်းတကြီးညီဘလို့ပတ်သက်တဲ့ဘာညာသားကဆိုပြီးတော့ဓာတ်ပုံတွေနဲ့အများကြီးတက်ခဲ့တဲ့ထိုင်းတင်းတွေမှာလည်းပဲတိတိလင်းလင်းဝေဖန်ခဲ့တယ်အော်မီဒီယာတွေကလည်းရေးသားခဲ့တယ်ဒါမှမဟုတ်ဒီလူတွေဟုတ်ရှင်းမဟုတ်ရှင်းငင်းရှက်ထုတ်ရှင်းဟိုဝန်ခံရှင်းဆိုတော့အဲဒီသူတို့တွေရဲ့ထွက်ဆိုချက်တရားရုံးရဲ့အဆုံးဖြတ်အသွင်နှုတ်တစုံတရားမရှိခဲ့တာလည်းပဲအမှုလမ်းကြောင်းကိုဟိုလွှဲချော်တယ်လို့လွှဲချော်မှုကိုအားပေးတယ်လို့ကျွန်တော်ထင်တယ်ဟုတ်ပြီးတော့နောက်ထပ်ဒီဟာနဲ့ပတ်သက်ပြီးတော့ဒီတန်တရားဖြစ်เสียကိစ္စတွေမှာဆောင်ရွက်တဲ့ပုံမှာအားကျဉ်းနှံမှုရှိလားမရှိဘူးဗျဥမာအဲ့ဒီဒေးဗစ်မီလာတည်ဆုံးပြီးတော့အဲ့ဒီလုံချုံရေးတွေတွေးပြီးတဲ့နောက်မှာစီဝိုင်းရှားလိုက်တယ်စီဝိုင်းရှားပြီးတဲ့နောက်ပိုင်းမှာအဲ့ဒီအလောင်းတွေကိုသူတို့ဆွေးပြီးတော့တင်ယူလိုက်တယ်တင်ယူလိုက်တော့အဲ့ဒီအလောင်းကိုမျက်နှာကိုအစိမ်းရောင်ပေါ်လာလေတစ်ထည်အုပ်ထားတယ်နောက်ပြီးတော့ဒီဒေးဗစ်ရဲ့အမျိုးသားရဲ့ဒီဘောင်းဘီကိုကန်းစားမှာရှုပ်ထားတယ်အဲ့ကန်းစားကိုရှုပ်ထားတော့အဲ့ဒီမှာအသွေးလက်ဝဲရာ DNA ဘာညာတာကစစ်ဆေးတာတို့ဟိုအမှုကိုအထောက်အကူပြုစေတဲ့အဲ့ဒီအဓိကကြတဲ့တေဆုံးသူတွေရဲ့ခန္ဓာကိုယ်ကရရှိမဲ့ဟာတွေအာကျွန်တော်တို့အမှုမှာထင်ထင်ရှားရှားမပါလာတာလည်းပဲတန်တရားဖြစ်เสียပါဘို့ဥကြောတော်တော့ဒီခင်းဖြစ်စဉ်နဲ့ပတ်သက်ပြီးတော့ဇော်လင်းနဲ့ဝင်းစော်ထွန်းထွန်းနဲ့လည်းတွေ့ခဲ့ဘူးတဲ့ဆိုတော့သူတို့ကရောဒီဟာနဲ့ပတ်သက်ပြီးတော့ဘလို့ရှင်းပြလဲနောက်ပိုင်းမှာပေါ့နော်အဲအစတော့ကတော့သူတို့ကလုတ်တယ်လို့ဝန်ခံလိုက်သေးတယ်လေဆိုတော့အဲ့အချိန်နည်းနဲ့ပြန်ရှင်းပြပါအောင်အဲ့ဒီပထမအဆုံးကျွန်တော်တို့ကိုတန်ယုံကအထူးစုံစမ်းရေးကော်မတီဖွဲ့ပြီးတော့မှတာဝန်တွေပေးပြီးတော့သွားကြတယ်သွားပြီးတော့တွေ့တဲ့အခါပထမအဆုံးတွေ့တဲ့အချိန်မှာဒီကောင်လေးတွေကဟိုကျွန်တော်တို့ကိုဟိုကုညီမဲ့လူတွေလို့မမှတ်ပင်နဲ့သူတို့ဒီအချုပ်ခန်းတွေကိုမရောက်ခင်ရေးစခန်းမှာနှိမ့်ဆက်ညှဉ်းပန်းပြီးတော့ခံခဲ့ရတဲ့အနေအထားမျိုးလို့ဟိုသူတို့ကဟိုအတင်းအဓမ္မဝန်ခံခိုင်းမဲ့လူတွေလို့ကျွန်တော်တို့မြင်တယ်။မြင်ပြီးတော့မှဟိုကျွန်တော်တို့ဟိုတက်ခဲ့ပါတယ်ဆိုပြီးတော့ပြောခဲ့တယ်။ဒုတိယအကြိမ်မြောက်သွားတဲ့အခါမှာကျွန်တော်တို့ဟာဦးလေးတို့ကိုဘသူတွေမှန်းမသိကျွန်တော်တို့ကြောက်ပြီးတော့မှဟုတ်ပါတယ်လို့ပြောတာအမှန်တကယ်ကတော့ကျွန်တော်တို့မဟုတ်ရပါဘူးမဖြစ်ရပါဘူးဆိုပြီးတော့မှစကားကိုပြင်ပြီးတော့ပြောတယ်။ဆိုတော့ဟုတ်ပြီဒါဆိုလို့ရှိရင်အဲ့ဒါကလည်းပဲကျွန်တော်တို့သူ့ဟိုဟာပေါ့ဝင်းစော်ထွန်းရဲ့အဖေနဲ့အမေရဲ့ဇော်လင်းရဲ့အမေရဲ့ပါသွားပြီးတော့မှသူတို့ကိုကူညီမဲ့လူဖြစ်ယုံကြည်ပြီးတော့မှသူတို့ကပြောတာဒါကိုကြည့်တော့အဖြစ်အဲဒီဆွဆဲခံရတဲ့ဝင်းနဲ့ဇော်တို့ဟာဘယ်လောက်ထိရှင်းလျှောက်ခံထားရသလဲ
ဘလောက်ထိသူတို့အာဟိုနှိပ်စက်ခံထားရလဲဆိုတာသူတို့ရဲ့ဖြစ်ရမှန်ကိုမပြောရေးတော့အောင်အာကြောက်ရွံ့နေမယ်ဆိုတာကျွန်တော်တွေးဆလို့ရပါတယ်သူ့အမေတို့သူ့အဖေတို့မျက်နာကိုမြင်မှအဖြစ်မှန်အတိုင်းပြောရေးတာဒါသူတို့ဟိုကြီးကြီးမားမားရှင်းလျှောက်ခံထားရတယ်ဆိုတာဟိုတက်တယ်ပြချင်းတခုပဲဒီမှာသူတို့တစုံတရာပုံပတ်သက်နေတာမဖြစ်နိုင်ဘူးမဖြစ်နိုင်ဘူးဘာကြောင့်မဖြစ်နိုင်လဲဆိုတော့စစကကျွန်တော်ပြောသလိုအဆင့်အတန့်မတူတာရယ်လူမျိုးမတူတာရယ်ဒေါသထွက်လောက်တဲ့အဆင့်ရှင်ပြိုင်ပဲဘယ်အကြောင်းအရာနဲ့မှရှင်ပြိုင်စရာလည်းအကြောင်းမရှိဘူးရှင်ပြိုင်ဘဝဥမာစီးပွားရေးလည်းရှင်ပြိုင်ပဲမရှိဘူးတမီးစားကိစ္စလည်းရှင်ပြိုင်စရာမရှိဘူးတခြားအလောက်ကန်လည်းရှင်ပြိုင်စရာလည်းအကြောင်းမရှိဘူးဒါကြောင့်ဘာမှပြိုင်ပဲမရှိတဲ့အဲဇုံတွဲတွဲကိုလူနှစ်ယောက်တည်းကတင်အောင်တတ်မယ်ဆိုတော့လုံးဝဖြစ်နိုင်ဘူးဒီနောက်ဆုံးအနေနဲ့ပေါ့လေဒီအမှုကိုဟိုမှာမျောလင်းချက်ပါရှိသေးတယ်မျောလင်းချက်ဆိုတာကိုမပြောခင်ကျွန်တော်တခုလောက်ကြောပြပြီးတော့ပြောချင်တာကထိုင်းနိုင်ငံဟာကမ္ဘာလက်ခီးသွားတစ်နှစ်ကို36တန်းကျော်လောက်နှစ်တိုင်းလာနေတယ်ကျွန်တော်ထိုင်းနိုင်ငံမှာ15နှစ်တာကာလနေခဲ့တဲ့ကာလအတွင်းအတွေ့အကြုံရဆိုရင်ထိုင်းနိုင်ငံရဲ့မျိုးသားအကျိုးစီးပွားနံပါတ်1ကစိတ်ပျိုးရေးနံပါတ်2ကပင်လယ်အစားအစာထောက်လို့ရှင်နံပါတ်3ကခီးသွားလုံးကသူတို့တိုင်းပြည်အမျိုးသားရန်ကုန်ငွေတစ်ခုဖြစ်တဲ့ဒီခီးသွွားလုပ်ငန်းကိုထိခိုက်စေမဲ့သူတို့နိုင်ငံကိုလာလေတဲ့ဧည့်သည်ကိုသူတို့နိုင်ငံသားကတတ်ပါတယ်ဆိုလို့ရှိရင်ကမ္ဘာပေါ်မှာသူတို့နိုင်ငံရဲ့အချက်ရဲ့နောက်ပြီးသူတို့နိုင်ငံရဲ့အဓိကအကျိုးစီးပွားဖြစ်တဲ့တတိယအကျိုးစီးပွားတစ်ခုဖြစ်စီသွားမယ်။ဒါကြောင့်ကျွန်တော်တို့မြန်မာအလို့သမားနှစ်ယောက်ကိုမဖြစ်ဖြစ်အောင်ကြုံသွင်းပြီးတော့မှဟိုအငင်းခုန်ပွားစေမဲ့ဟိုယုတ်တိမဆန်တဲ့ဟာဒီအကုန်လုံးချင်းပြီးတော့ဒီနေ့ရောက်တတ်ပါတယ်ဆိုပြီးတော့မှမဖြစ်ဖြစ်အောင်ဖန်တီးလိုက်တာလို့ပဲတော့လို့ပဲကျွန်တော်စုံစမ်းစစ်ဆေးရဲ့အဖွဲ့ဝင်တရားအနေနဲ့သုံးသပ်ရှင်းတယ်ကျွန်တော်တို့ကဒီနောက်ဆုံးယူခံကိုတင်ခဲ့တာဒီပြင်တစ်နှစ်အဝန်းကျင်ရှိခဲ့ပြီပေါ့လေဒါပေမဲ့မျိုးလင်းရှဲအနေနဲ့ထိုင်းနိုင်ငံဟာဘုရင်နိုင်ငံဖြစ်တဲ့အတွက်ဟိုနောက်ဆုံးဒီယူခံတင်ဖို့ကတော့ဘုရင်တပားပဲရှိပြီပေါ့ဒီဘုရင်အင်းတက်ကိုဒီမိဘကဥပဒေရောင်းရဆိုရင်တော့ဝင်းနေစောတို့ရဲ့မိဘနှစ်ပါးကနေပြီးတော့ဟောကျမတို့ရဲ့အဲသားဒီဓာမျိုးကိုဟိုဟာကျุလမိဒီရှိသည်ဖြစ်စေမရှိသည်ဖြစ်စေငယ်နုနေတဲ့ကလေးတွေဖြစ်တဲ့အတွက်အဲဘာပဲပြောပြောဒီကလေးတွေရဲ့အဲဟောဘောတရားရုံးကဆုံးဖြတ်ထားတဲ့အဲဒီပြစ်ဒဏ်ကိုတော့ဖြစ်ရင်ချော့ပေါ့ပေးပါလူကြီးချမ်းသာခွင့်ပေးပါဆိုပြီးတော့မှသူတို့အမေနဲ့ရောက်လက်မထိုးပြီးတော့မှဟိုဒီမှာရန်ကုန်မြို့မှာရှေးစိတ်တဲ့အဲထိုင်းတန်ယုံကတဆင့်အဲနောက်ပြီးတော့သူတို့မိဘတွေကိုယ်တိုင်လာပြီးတော့ကုညီရင်းပင်တဲ့လူတွေနဲ့အတူတူဝမ်းဝမ်းပြီးတော့မှအဲ့လိုဟိုထိုင်းပြည်စီကိုဟိုအသနာခံစားပို့တဲ့နီလန်တစ်ခုရှိတယ်နောက်နီလန်တစ်ခုကတော့ဟိုဂျီတူဂျီပေါ့ဟိုကျွန်တော်တို့နိုင်ငံကဟိုသမရအုပ်ချုပ်တဲ့နိုင်ငံဟိုအတိုင်းပင်ခံအုပ်ချုပ်တဲ့နိုင်ငံဆိုတော့အဲ့ဒီဘရင်ကိုဒီမှုနဲ့ပတ်သက်ပြီးတော့မှဟိုလူကြီးချင်းတာခွင့်ပေးဖို့ဟိုပြစ်ဒဏ်ရှုံးမဖို့အတွက်မေတ္တာရခံခြင်းဒီတလန်းပဲရှိပြီလို့ကျွန်တော်သိထားတယ်ဗျာအဲ့ဒါဘလောက်မျှော်လင့်ချက်ရှိလဲမျှော်လင့်ချက်ဆိုတာကအစိုးရမေတ္တာရခံမယ်ဆိုရင်တော့အစိုးရရှင်းရှင်းတရားကိုတရားအလေးနဲ့ထားမှုရှိမယ်အဲနောက်တစ်ခုကဒီမိဘတွေကြတော့မိဘတွေရဲ့အဲဒီရေးသားမှုနဲ့အဲတနာကျင်တာမှုပေါ်မှာမူတည်မယ်အားအကောင်းဆုံးကတော့အစိုးရအဆင့်ဥပမာသမ္မတကြီးဦးဝင်းမြင့်ဖြစ်စေနိုင်ငံတော်အတိုင်းပင်ခံဒေါက်တာဆန်းစုကြည်တို့ကဖြစ်စေအဲတနာခံရင်ဒါတော့ကျွန်တော်တို့အတွက်နောက်ဆုံးမျှော်လင့်ချက်ပေါ့နော်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ဗျာ